စကားပြောချင်ပါတယ်လေ အနုချစ်တယ်ပေါ့နော်အနုဝမ်းအဲ့ဒါပါပဲ Happy Mother's Day ပါလို့ပြောချင်ပါတယ်။သမီးအမေကိုတော့ဘဝမှာခက်ပင်ပန်းနဲ့ရုန်းကန်ပြီးတော့သမီးကိုစောင့်ရှောက်ပြီးကျွေးမွေးပြီးတော့ဆူတောင်းပြီးတော့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။သမီးအမေကိုအယံချစ်ပါတယ်လို့လည်းပြောချင်ပါတယ်။ ဒီကိုပါပြောရှင်လေ ပြောချင်တယ်ဆိုတော့အမေဝေးပေးတဲ့အတွက်အမေကိုကျေးဇူးတင်တယ်နောက်တစ်ခုကကြတော့အမေကဘဝတစ်ခုလုံးအတွက်တုံ့ပြန်ဆုံးမပေးတဲ့အတွက်လည်းကျေးဇူးတင်တယ်ဒါတော့ပါပဲ မင်္ဂလာပါ2025မိခင်များနေ့မှာကမ္ဘာပေါ်ရှိမိခင်များအားလုံးကို Happy Mother's Day လို့ပြောချင်ပါတယ်။အမေကိုလည်းအရန်ချစ်တယ်လို့ဒီနေ့ပြောဆိုပြောထားပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဆက်ရှင်ကတော့ပေါင်းများစွာတက်ရှိချက်မှာခွင့်ပေးပါစေလို့သမီးတွေကနေဆုတောင်းပေးလိုက်ပါတယ်။ Happy Mother's Day ကျင်းနေဆိုတော့မူပွေးရဲ့အတွက်လည်းကျေးဇူးတင်တယ်ပြီးဒီဖျားနဲ့တရှိစေဖို့အတွက်ဒီနေရာကိုကြည်ပြူနဲ့ပို့ဆောင်ပေးတဲ့အတွက်လည်းမျိုးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် သမီးချစ်တယ်အမေရဲ့ဆုတောင်းခြင်းတို့ရပြီးသမီးကြီးချစ်ရောက်လာပါကျေးဇူးတင်တယ်နောက်လည်းဆုတောင်းပေးပါလို့ပြောချင်တယ် အနုကိုတပီပြောချင်ရတာကတော့ Happy Mother's Day ပါလို့ပြီးတော့ကျေးဇူးတင်နေဆိုရတာကိုပြောချင်တယ်ပြီးတော့တောင်းပန်ခရရလေးရှိတယ်အနုနားလေးခုနှစ်ပြေတော့ကျေးဇူးတင်တယ်ပြီးတော့အရင်ရှိတယ်ဆိုရတာကိုပြောချင်တယ်ပြီးအနုအားငယ်ဝမ်းနေနေပဲထားရှင်ရှိသမီးတို့လည်းရှိရတဲ့အတွက်အမြဲပြောင်းနေပါကျမကြီးဒီဆိုင်ပါလို့ပဲပြောချင်ပါတယ် ဒီလိုမပြောရတဲ့ဆိုတော့ကျွန်တော်ဝေးပြီးတဲ့အတိုင်းမျိုးရချစ်တယ်မကောင်းမှုတွေကိုလည်းတုံ့ပြန်ဆုံးမပေးတဲ့မျိုးလည်းကျေးဇူးတင်ပါတယ် ဒီနေ့ပါလေ အရင်ဆုံးဖြတ်ချက်ကြီးဆိုတော့ချူမှပါတယ်ဒီဆိုရင်တမီးကိုဒီလိုပေါ့နော်ဒီနေ့ထိတိုင်အောင်ကောက်ွယ်ဆောက်ရှောက်ပေးပြီးတော့ဘယ်တော့ပဲခက်ခဲရရှိစေအပူပဲရှိစေဒီနာမှာအများနဲ့နေပြီးတဲ့မျိုးကိုပိုက်ဆိုင်ခွင့်ရတဲ့အတွက်ကြောင့်လည်းမျိုးကိုလည်းကျေးဇူးတင်တယ်ပြောင်းလည်းကျေးဇူးတင်တယ်ဆက်လက်ပြီးတော့လည်းဒီတမီးရဲ့အမှုပေါ့နော်ဖြာကင်းပေါ့နော်လှုပ်ဆောင်နေတဲ့အရာတွေမှာစားကြမှာရမှာစားဆွဲပြီးတော့ဆိုင်ပွဲအတွက်လည်းဆိုင်နေမှာစတောင်းပေးပါတယ်အဲဒီလိုပြောချင်တာလည်းမျိုးရရှိပါတယ်လို့ Happy Mother's Day ပါ Happy Mother's Day ပါအမေများအားလုံးကျမ်းမာကြွယ်စင်ပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်အမေကိုလည်းအရင်တမီးရပါအရင်ချစ်တယ်ဆိုတော့ပြောချင်ပါတယ်ရုံးဆောင်ဖတ်ခင်ဒီဆိုချင်ပါတယ်နော်ဒီနေ့ချိန်ကြီးအကောင်းဆုံးအမှုပေးခဲ့တယ်ပြီးတော့အမှုကလည်းအများအားပေးရဝမ်းနေချိန်ပါတယ်အားပေးရပြီးတော့နေ့တိုင်းစကားပြောဖြစ်တယ်အဲ့လိုစကားပြောပြရတယ်အမေကိုရမ်းကျေးဇူးတင်ပါတယ်ပြီးတော့ဒီနေ့ချစ်တယ် Happy Mother's Day ပါချွေ အဖေကိုတတိယရင်လူစွမ်းနေလို့ဒီလိုပဲစစ်ဖြစ်ပြီးတော့လူရင်းမပြန်ရပြီမဲ့မျိုးတတိယရင်အမေကကြမ်းမိုက်လေးဆိုင်ပါလို့မှာချင်လို့နော် Happy Mother's Day ပါဒီနေ့တင်ကြည့်လို့တော့တွေ့ရမျိုးကျေးဇူးတင်ပါတယ်ပြီးတော့စကားနာမထောင်ခဲ့တာတွေပြောစကားနာမထောင်ခဲ့တာတွေတွေ့ရောနားလေပြီးတော့ခွင့်လွှတ်ပြီးဒီနေ့ဒီနေ့သူ့ဆွေးနွေးပြရတဲ့ကျေးဇူးတင်ပါတယ် ဒီဘာပြောချင်လဲဆိုတော့ဒီလိုဒါကိုဒီဖျားနဲ့တရှိအောင်ဖျားနဲ့လမ်းမှာသွားတာတောင်းပြီးပြီးတော့မျိုးကျေးဇူးတင်တယ်ဒါရဲ့ဘဝမှာလိုတဲ့ရရဖြစ်ပြီးတော့လည်းမျိုးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် အားလုံးပဲ Happy Mother's Day ပါဒီနေ့ရှိတိုင်းဒီကိုကျွေးပေးတဲ့အမေကိုကျေးဇူးအများကြီးတင်တယ်တို့တင်လက်ပြပေးရတဲ့လည်းအများကြီးကျေးဇူးတင်တယ်အမေကိုအများကြီးချစ်တယ် Mother's Day ဒီကနေ့နေ့မှာတော့အချင်းချင်းကဝယ်မစားပြီးရဲ့အမေပေါ်မှာလက်ရှိကောင်းကြည့်ပါဒီရောနော်ဒီလိုအခုတားဝင်းရဲ့နေရာမှာတူတူထောင်ပြီးရဲ့နေနဲ့ခဏရေးမှာတောက်တူတူထောင်ခဲ့တဲ့အဲ့ဒီမေမေကိုပေါ့နော်အထူးပဲကျေးဇူးတင်တယ်ပြရှင်ကောင်းကြည့်ပါစေ အမေတို့အမေများနေမှာအမေကိုချစ်တယ်ပေါ့နော်ဒီကိုသားသမီးတို့ဒီလိုအသက်နဲ့လွယ်ပြီးတော့အသက်ကိုပကာနာမထားဘဲနဲ့မွေးဖွားခဲ့တဲ့အမေတို့အမေများနေပါစိတ်ကောလူရောကျမ်းမာပါစေပြီးတော့အလုံးကိုင်းနေတဲ့အဆင်ပြေပါစေအမေကိုဒါနမကချစ်ပါတယ်လို့ဒါပေါ်မှာချစ်ရဆုံးမျိုးသမီးကအမေပဲဖြစ်ပါတယ် ညနေမှာအမေကိုချစ်ပါတယ်လို့အမေကိုဒီနေ့ချိန်ထိတိတ်
ဒီနေ့ချိန်ဒီပြင်နေပြီးတဲ့အမျိုးကျေးဇူးအများကြီးတင်ပါတယ် အရင်ကထက်အများကြီးချစ်ပါတယ်လို့ဒီကြောင့်မွေးလေးရနေပြီးတော့အခုချိန်ကြီးပြုစုပြောဆောင်ပေးတဲ့အမျိုးကိုလည်းအများကြီးကျေးဇူးတင်ပါတယ်ပြောစရာအများကြီးရှိပါတယ်ဒါပေမဲ့ဒီတော့ပါပဲ